ဥစဉ်နှစ်ပါးဟာသူတို့သတင်းသုံးနေတဲ့ကြောင်းကနေပြီးတော့မှသူတို့အိမ်ကိုပြန်ရပါတယ်ခွင့်ပြန်တဲ့သဘောပြန်လာတယ်ပြန်လာရင်သူတို့လမ်းနေလျှောက်လာရင်းနဲ့ညာဘက်ကိုရောက်လာပါတယ်ညာဘက်ကိုရောက်တဲ့ခါမှာသူတို့အရန်ပင်ပန်းနေပြီအရန်လည်းအနားယူဖို့လိုနေပြီဒီတော့သူတို့ကသူတို့ရောက်နေတဲ့နေရာမှာသူတို့ဘယ်နေရာမှာများနားစရာခိုးစရာရှိမလဲဆိုပြီးတော့မှလိုက်ရှာပါတယ်လိုက်ရှာတော့ကံကောင်းစွာနဲ့ပဲတဲလေးတစ်လုံးကိုသွားထွေပါတယ်လေထဲမှာဆောက်ထားတဲ့တဲလေးပါဒါပေမဲ့ကံမကောင်းတာကအဲ့ဒီတဲလေးကလေတိုက်ထားတဲ့အတွက်တဲကတချမ်းပဲရှိတယ်နောက်တချမ်းကလေထဲပေါ်သွားပြီဥစဉ်ငယ်လေးကပြောပြောလေဆိုတော့ဒုက္ခပါဘွာတဲလေးတစ်လုံးပဲရှိတာတဲစရာချလို့ဒီတဲလေးကလည်းတချမ်းကပဲ့နေတယ်ဒီမှာမင်းဝင်သတင်းသုံးနေဆိုလို့ရှိရင်ဒီမှာမင်းဝင်ကျိတ်နေဆိုလို့ရှိရင်ဘလို့အခက်ခဲမျိုးတွေကြုံတွေ့အောင်မလဲမသိဘူးเนาะဘွာကြီးကလည်းငါတို့ကကန်ဆုံးနေလို့လားမသိဘူးเนาะမတက်တာပါဘူးဆင်မပြေပါဘူးအဲ့လိုတန်ခါငယ်လေးကတွေးပါတယ်။တန်ခါကြီးကတော့ဒါကိုမြင်သွားပြီးတော့ပျော်သွားပါတယ်။ဒီလိုနေရာမျိုးမှာဒီလိုတဲခိုစရာရှိတဲ့တဲတလုံးလေးထွေတယ်။နောက်ဘုရုံးမှာတဲကြည့်ရတာကဘယ်တော့မှမနေဘူးတဲ့ပုံစံမျိုးဖြစ်နေတယ်။ဒီမှာမြန်ညာအိတ်လိုက်လို့တော့ကျွန်တော်ဒီခေတ်စကားနဲ့ပြောတော့ရှယ်ပဲပေါ့။ဆိုပြီးတော့ဝင်ပြီးတော့မှတဲတယ်။တဲပြီးတော့မှအဲ့ဒီမှာအိတ်ကြတယ်။ခုနကဦးစင်းငယ်လေးကတော့တညာလုံးအိတ်မရဘူး။ဟိုကလှည့်ဒီဘက်လှည့်ကိုကန်တမာပဲပြောရအောင်လားမသိဘူးနော်။အဲ့တော့ဒီမှာကောင်းကောင်းတော့အိတ်ခွေမရှိဘူး။စိတ်တကြစရာကောင်းလိုက်တာဆိုပြီးတော့သူဟာဟိုဘက်လည်းဒီဘက်လည်းနဲ့တညာလုံးအိတ်မပြောဘူး။ဦးစင်းကြီးကတော့ကောင်းကောင်းကိုအိတ်ပြောတယ်။နော်ကောင်းကောင်းကိုနှစ်နှစ်ချိုက်ချိုက်ကိုအိတ်ပြောတယ်။အဲ့တော့မိုးလင်းလာတော့ဦးစင်းကြီးကဒီညကတော့ငါ့အတူအကောင်းဆုံးတွေ့ကြုံနေပြီးခဲ့တဲ့ညပဲ။ဘဝမှာဒီညလောက်ကောင်းတဲ့ညမရှိဘူးဆိုပြီးတော့မှပြောပါတယ်။ပြောတော့ခုနကဦးစင်းငယ်လေးကဦးစင်းဘာတွေပြောနေလဲတော့တပည့်တော်နားမလဲဘူး။တပည့်တော်တညာလုံးအိတ်မရ။ဒါတော့မလုံမချုံအချမ်းပဲတဲထဲမှာနေရတာ။ခုနကဦးစင်းကြီးကပြောလို့ဆိုတော့ဟာတညာလုံးအိတ်လို့ကောင်းလိုက်တာကောင်းငင်ကြီးကိုလည်းမြင်နေရတယ်နော်ကျဲတွေကိုလည်းမြင်နေရတိမ်တွေကိုလည်းမြင်နေရတယ်နော်လေအေးအေးလေးတွေတိုက်နေတာကိုလည်းခံစားခွင့်ရှိတယ်တညာလုံးအိတ်လို့ကောင်းလိုက်တာစိတ်တွေကိုချမ်းသာနေတာပဲအဲ့လိုပြောပါတယ်အဲ့တော့ဒီကြောင်းအရေကနေပြီးတော့အခုဒီဗီဒီယိုကြည့်နေလူငယ်နဲ့မရှိဘူးကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းလူနှစ်မျိုးရှိပါတယ်ခုနကဦးစင်းငယ်နဲ့တူတဲ့လူရဲ့ဦးစင်းအကြီးနဲ့တူတဲ့လူရဲ့အဲ့တော့ဘသူကဘဝမှာပျော်ပျော်ရွှင်ရွှင်နေထိုင်နိုင်မယ်လို့ထင်ပါလဲနံပါတ်1လားနံပါတ်1လားကွန်မန့်မှာတစ်ချက်လောက်ရေးပြပါဦး yes ဟုတ်တယ်ကျွန်တော်လူနှစ်မျိုးရှိတယ်အဲ့တော့နံပါတ်1သူကတော့ဘာရရဘဝမှာပျော်စရာမကောင်းဘူးနော်ဘာရရ complain နဲ့တက်တယ်တချို့လူတွေကျွန်တော်ကြုံတွေ့ဦးတယ်မွေးရည်လည်းရှိတယ်ပျော်စရာကြီးလည်းကောင်းတယ်ဟဲ့လားယောက်ျားလည်းတော်တယ်သူ့ဘော်ချစ်တယ်သားသမီးတွေကလည်းလှုပ်ချွေးတယ်မိမိတွေကလည်းကောင်းတယ်သူ့ဘော်ဒါပေမဲ့မကြည်နဲ့နိုင်အကုန်လုံးကစိတ်ပျက်စရာကြီးနော်အဲ့လိုလူမျိုးတွေရှိတယ်ကျွန်တော်ဒါကိုရီးကြုံတွေ့ဘူးလေတချို့သူတွေကြတော့ရှိတာလေးတွေနဲ့ဘဝကိုပျော်အောင်နေတယ်အဲ့တော့ခုနပြောလို့ပဲပထမလူတော့ချင်းနေမကောင်းယောက်ျားကလည်းသူ့ပုံမှာကောင်းနေမှာကောင်းနေမယ်ငွေကြီးဆိုလည်းအများတန်းပုံမှန်နေရတယ်စိတ်ညစ်ဆိုင်လည်းအများတန်းကြုံတွေ့နေရတယ်ဒါပေမဲ့သူပျော်တယ်ဒါကြောင့်လေနော်ခံယူချက်တစ်ခုကြောင့်ပေါ့အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေတွေပျော်ခြင်းနဲ့ဘဝမှာစိတ်ချမ်းသာခြင်းနဲ့ဆိုလို့ရှိရင်ခံယူချက်ကိုပြောင်းပါအဲ့ဒီခံယူချက်ကဘယ်လိုပြောင်းအောင်မလဲဆိုတော့ခုနကဒုတိယမြောက်ဦးစင်းတစ်ပါးကိုပြောင်းပါနော်ကျွန်တော်နောက်တစ်ခုကြောင်းရတစ်ခုရှိသေးတယ်အဲ့ဒါပါလို့ဆိုရေကွက်တစ်ခွက်ထဲမှာခွက်တဝက်ပါတယ်အဲ့တော့ဒုတိယကိုပေးတဲ့ခါမှာအဲ့ဒီလူကရေကွက်ထဲကရေတဝက်ပါတာကိုကြည့်ပြီးတော့ငိုတယ်ဒုတိယလူကကြတော့ဟာရေကွက်ထဲမှာတဝက်ကြီးတောင်ပါတာပါလားဆိုပြီးတော့မှပျော်သွားတယ်အဲ့တော့ပြောနေတာပါလို့ဆိုတော့ဒီခံယူချက်မျိုးထားမှာတစ်ခုခုကြုံတွေ့လာပြီဆိုလို့ရှိရင်ဩငါ့အတွက်ကောင်းတာတွေကဒါတွေရှိပါသေးသလားဆိုတာကိုကျွန်တော်တို့ကတွေးပါဆိုးရဲပဲခုနက dark side တွေကြီးပဲတွေးနေမယ်ဆိုလို့ရှိရင်တော့ဘဝပျော်စရာမကောင်းဘူးကျွန်တော်တို့ coaching session တွေပေးတဲ့ခါမှာလည်းဒီတိုင်းပဲအချို့လူတွေဆိုလို့ရှိရင်ထားပါတော့သိန်းထောင်ပေါင်းများစွာလိမ့်ခံလိုက်ရတယ်။ရမ်းစိတ်တကြတယ်။လုံးဝကိုမထူချင်တော့လောက်အောင်ဖြစ်သွားတယ်။ဒါပေမဲ့ကျွန်တော်သူ့ကိုဒီဘက်ကကောင်းတဲ့ဘက်ကနေပြီးတော့မှကျွန်တော်စကားတွေပြောတယ် coaching session တွေလုပ်ပေးတဲ့ခါမှာဘာဖြစ်လဲဆိုတော့သူပြန်ပြီးတော့စိတ်တက်တက်ကြွလာပြီးတော့မှသူကောင်းတဲ့အနေထားပုံမှန်အနေထားကိုပြန်ရလာလို့အများကြီးရှိတယ်။အဲ့တော့ပြောချင်တာကဘာလဲဆိုတော့ခုနကပထမဦးစင်းလို့မဖြစ်ပါစေနဲ့ဘဝမှာခက်ခဲတွေကြုံတွေ့လာခဲ့လို့ရှိရင်လည်းအော်ဒါကောင်းတာတွေရှိနေပါသေးလားကောင်းတာတွေရလာခဲ့လို့ရှိရင်လည်းအော်ငါကောင်းတာတွေရလာတာပါလားဆိုတော့အတွေးနဲ့နေပါအဲ့တော့ဒီကြောင်းအရေကနေပြီးတော့အခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဟာအချို့လူဆိုတွေရလိမ့်မယ်လို့ကျွန်တော်ပြောနေပါတယ်ချို့လူဆိုတွေရရတယ်ဆိုလို့ရှိရင်တော့ထုံစံတိုင်းနဲ့ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုစုဆောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အင်္ဂလာရှိသောနေ့လေးဖြစ်ပါစေကျွန်တော်ကတော့ကုညံလေးအောင်ပါ